အရင်တုန်းကတော့ပွင့်လင်းမြင်သာဘူးနဲ့ပြုတ်ပြေခဲ့ပြီးတော့ဒီနေ့အားတက်စရာတွေအားရစရာတွေအောင်မြင်မှုတွေရှိတဲ့အခါကျတော့အန်ဂျီလူကြီးတွေကလှုပ်ဝှက်ချက်တွေများနေတယ်လို့ပြည်သူတွေကပြောကြတာရှိတယ်ပေါ့နော်အဲ့တော့အန်ဂျီလူကြီးတွေအနေနဲ့ဘာတွေလှုပ်ဝှက်ချင်နေတာလဲဟောပေါ့နော်ဘုံဘုံအနေနဲ့မိခွန်ထုတ်ချင်တယ်သူတို့တွေရောအဲ့တော့ဘုံဘုံတို့လည်းကိုအစိုးရကိုချစ်တယ်အဲ့တော့ကိုဆိုးရကိုပြည်သူကနေပြီးတော့ပို့ချစ်တာကိုဘုံဘုံကလိုချင်တယ်။အဲ့တော့ပြည်သူအချစ်ခံရအောင်ဘုံဘုံတို့အစိုးရပြပြတသားဆောင်ရွက်စေချင်တာပေါ့။မင်္ဂလာပါ။ PPTV ရဲ့တွေ့ဆုံပြည်ဆွေးနွေးပွဲအစီအစဉ်ကကြိုဆိုပါရစေ။ကျွန်တော်ကအစီအစဉ်တင်ဆက်သူစောထောင်းအောင်ဖြစ်ပါရစေ။ဒီအစီအစဉ်ကို PPTV ကနေအပတ်စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်။ဒီတစ်ပတ်တွေ့ဆုံပြည်ဆွေးနွေးတော့မှာကတော့ရွှေဝါရောင်ဆရာတော်အရှင်ထာဝရလော်ဝင်နဲ့တွေ့ဆုံပြည်ဆွေးနွေးတော့မှာဖြစ်ပါတယ်။ဟုတ်ပါမင်္ဂလာပါဗျာဟုတ်မင်္ဂလာပါဗျာဆရာခုလိုတပည့်တော်တို့ရဲ့ PPTV ကိုအချိန်ပြီးပြီးတော့ interview ပေးတယ်ဆိုတော့ဘုံဘုံအရှင်ထောက်လာလို့ဟိုအထူးပဲကျေးဇူးတင်ပါတယ်ဗျာပထမဆုံးအနေနဲ့ဘုံဘုံတို့ဒီတန်ဃာတော်တပါးအနေနဲ့ပေါ့ဒီနွေဦးတော်နိုင်ကြီးမှာဒီပြည်သူတွေအတွက်ဘာကြောင့်အခုလိုပြုဆောင်လို့ဟိုပါဝင်ဖြစ်ခဲ့တယ်ဆိုတာဒီသိပြရလိမ့်မယ်ဟုတ်ပြီအခြေစုတင်တဲ့ဖုံဖုံဒီနေ့ပေါ့နော်ဒီ PPTP ရနေပြီးတော့ဖိတ်ခေါ်ပြီးတော့အင်တာဗျူးလုပ်တဲ့အတွက်ကြောင့်တခါကိုဆုတောင်းအောင်ပေါ့နော်ဟောဘာဖြစ်လို့လဲဆိုတော့ဒီလောကကြီးမှာအာဏာမှုကအရေးကြီးတာလေနော်အဲ့တော့ဒီနိုင်ငံရေးသမားဆိုတာလေဘာသာရေးသမားတွေတက်ပို့ပြီးတော့မှမြင့်မြတ်တယ်လို့ပြောကြတယ်ပေါ့လေအဲ့တော့ဘောနော်ကိုကိုကိုဘာသာရေးခေါင်းဆောင်တဲ့ပေါ့လေနိုင်ငံရေးအဲတဲ့မှာလှုပ်ရှားနေတဲ့အတပိတယောက်အနေနဲ့ကိုကိုခံယူခဲ့တယ်ပေါ့လေအဲ့တော့ဆာနာမှုဆိုတာကဘုံတို့အားလုံးပေါ့နော်ပြည်သူတွေမျက်ရည်ကြတဲ့အခါမှာဘုံတို့တွေဒီမျက်ရည်ကိုဘယ်လိုတုပ်ပေးနိုင်မလဲဆိုတာစဉ်းစားကြရပါပဲ။အခုလည်းပဲဘုံအနေနဲ့ဒီຫນွေဥတော်အရေးမှာပါဝင်လာခဲ့တယ်။ဆောင်ရွက်တယ်ဆိုတာလည်းပဲဘုံဘုံတို့ရဲ့ခလေးတွေကိုပေါ့နော်ဒါမညာမတာခေါင်းကိုတိပစ်ပြီးတော့မှတက်ဖြတ်နေတဲ့ဥစ္စာကိုဘုံဘုံလုံးဝမခံနိုင်ဘူး။ဒါကြောင့်မလို့ဒီຫນွေဥတော်လိုင်းအရေးမှာပါဝင်ပတ်သက်ခဲ့တယ်ပေါ့လေ။အဲ့တော့ဘလောက်ထိသွားမလဲဆိုရင်တော့အဆုံးထိသွားမှာပဲအာနာရှင်စနစ်အမြင့်ပြတ်တဲ့ထိပေါ့နော်ဒါဖုံလို့လောက်ရမယ်အလုပ်ပဲအဲ့တော့အာနာရှင်ရှိနေတဲ့၍ဖုံဖုံလို့ရှိနေမယ်ပြည်သူနဲ့အတူပေါ့အဲ့တော့ပြည်သူနဲ့အတူတူဖုံလို့ဆက်ပြီးတော့လည်းပဲဒီအာနာရှင်စနစ်ကိုအမြင့်ပြတ်အောင်ဟောပူပေါင်းဆောင်ရွက်သွားမယ်ပေါ့ဒါဖုံလို့တန်လိုက်တန်ချထားတယ်အဲ့တော့လောကကြီးမှာအာသူတော်ကောင်းတို့ကိုကိုပြောနေပြီးတော့မှသူတို့မှာစိတ်တက်ရှိနေတဲ့သူတွေနဲ့တော့ဖုံဖုံလို့အတူတူကမနေနိုင်ဘူးအဲ့တော့သူတော်ကောင်းတွေတရားတွေထုံကောင်းအောင်တော့ဘုံဘုံတို့ကြိုးစားမှာပဲလို့ခေါ်အောင်တော့မြင်ပါတယ်ဗျာအဲဒါကြောင့်မလို့လဲဘုံဒီဒေါ်လာကြီးမှာပါဝင်တယ်လို့ပဲပြောချင်ပါတယ်တင်ပါဗျာတင်ပါဗျာနောက်ထပ်ခုအပေါ်လေဒီမြန်မာနိုင်ငံမှာဒီ1962ခုနှစ်ကနေစပြီးတော့ဒီဆရာနာရှင်ဒေါ်လာကြီးအစဉ်အဆက်ပေါ်ပေါက်ခဲ့တာရှိပါတယ်အဲဒီထဲမှာဆိုလို့ရှိရင်အထူးသဖြင့်ဒီ2000ပေါင်ရွှေဝါရောင်ဒီတန်ခါအရေးခင်းကြီးရတဲ့အထင်ရှားလို့ဖြစ်ခဲ့ပါတယ်အဲဒီကဒီစပြီးတော့ဒီဘက်ဒီဒေါ်လာကြီးတွေဟိုကြည့်တဲ့အခါမှာဒီကလေးထီပေါ့လေဒီဆရာနာရှင်ဒေါ်လာကြီးတွေမှာတန်ဃာတော်တွေကပြည်သူတွေနဲ့အတူတူဒီပူပေါင်းပြီးတော့ပြည်သူတွေဘက်ကနေရက်တည်ခဲ့တယ်တွေ့ရပါတယ်။အဲတပည့်တော်မေးလို့တာကပြည်သူတွေရဲ့ဒီအာဏာရှင်ဒေါ်လာရေးတွေမှာဒီဘုရားဘာသာတန်ဃာတော်ကြီးအပေါ့ပေါ့အားလုံးတော့ဒီဘာသာရေးခေါင်းဆောင်တွေရဲ့ဒီအခမ်းအနားဘယ်လောက်ထိအရေးကြီးလဲအဲဒီလိုအရေးပါလဲဆိုတာဘုံဘုံရဲ့အမြင်ကြီးသိရတယ်ခင်ဗျ။ဟာအမတန်ကိုအရေးကြီးတယ်ကတော့ဘာဖြစ်လို့လဲဆိုတော့ဘုံဘုံတို့နိုင်ငံကဘုရောဘာသာနိုင်ငံလို့ပြောတယ်ပေါ့နော်ဒီလိုလက်လွတ်စပယ်တက်ဖြတ်နေတာကြီးကဘာသာရေးခေါင်းဆောင်တွေနေတဲ့တားမြင့်ရမှာပဲလေမဟုတ်လားဒါပေမဲ့တားမြင့်မရမှာကိုတချို့တချို့တော့ဘာသာရေးခေါင်းဆောင်တွေကြတော့အပြင်းအမြောက်လုပ်နေတာဒီနေ့ထိန်ကြီးလက်တွဲသွားနေတာလည်းပဲခက်ဆက်ဆက်မှာပေါ်ပေါက်ခဲ့တယ်လို့ဒီမိုကရေစီတိုက်ပွဲတွေမှာလည်းပဲဘုံတို့ပြည်သူ့ဘက်ကနေရက်တည်ပြီးတော့မှအထင်ရှားပြရမယ်ဆိုရင်ဒါဆရာတော်ဥဒမတို့လို့ဆရာတော်ဦးဝီဆရာတို့လို့သာသနာအာဆာနေတယ်ပေါ့နော်ဒါပေါ်ပေါက်ခဲ့တယ်ပေါ့နော်ဒီနေ့ຫນွေဦးတော်လိုင်းရေးမှာလည်းပဲဒီတိုင်းပါပဲဘုံတို့ဒီတော်လိုင်းရေးတွေမှာပါဝင်ပတ်သက်တယ်ဆိုတာလည်းပဲယဟန်တန်ဃာတွေကပြည်သူတွေနဲ့တသားတည်းရှိတယ်ဆိုတာကိုဖော်ပြတာပေါ့လေဒါပေမဲ့ຫນွေဦးတော်လိုင်းရေးမှာကျတော့ဝန်းနေစရာကောင်းတာပါလဲဆိုတော့2000ကုန်ကာလတုန်းကတတိုင်းပြည်လုံးကတန်ဃာတွေကပြည်သူဘက်ကနေပြီးတော့မှရက်တည်ခဲ့ကြတယ်ပြည်သူဘုံဘုံတို့ဘုံဘုံဆိုပြီးတော့တက္ကရာမတွေကတစိမ့်ကတ်ခဲ့ကြတယ်ပေါ့လေဒီຫນွေဦးတော်လိုင်းရေးမှာကျတော့ဝန်းနေစရာကောင်းတယ်။နော်အာနာရှင်နဲ့လက်တွဲသွားလိုက်ကြတာဘုံကြီးအများကြီးပဲ။ပြည်သူဘက်ကရက်တီဖို့အမတန်နေတယ်ပေါ့နော်။အဲ့အတွက်ဘုံဘုံနေနဲ့တန်ဃာတစ်ပါးနေနဲ့ဘာသာရေးခေါင်းဆောင်တယောက်နေနဲ့ဆိုအမတန်ရှက်မိတယ်။ဘုံတို့ကဗုဒ္ဓဘာသာလို့ကိုယ့်ကိုယ်ကြိုးကြော်တယ်ဆိုရင်ဗုဒ္ဓရဲ့အလောက်ကဘာလဲလို့ပြန်ပြီးတော့မေးခွန်းထုတ်ရမှာပဲ။အဲ့ဘုံကဒီ
ဟိုမြောက်ဒီဆရာတော်ကြီးတို့တွေပါတော့ဆရာတော်ဦးမင်းတုံညာတို့ ਨੇ စကားပြောတဲ့အခါမှာဆရာတော်တွေကဗာမိတ်လဲဆိုခေါင်းကတခါလေးကြတော့ပြောရှင်မြားရေလို့ဘာသာတွေကတပည့်တော်နိုင်ငံမှာများတဲ့အခါကြတော့ဟိုနောင်မှာပေါ့လူတွေဟိုဟိုចောင်းသွားဒီចောင်းသွားဟိုဘာသာသွားဒီဘာသာသွားတဏျာထဲမှာစုပေးထားလိုက်တိတ်ကောင်းမှာပဲလို့ပြောတဲ့အခါကြတော့ဆရာတော်ဦးမင်းတုံညာမိတ်ဦးတယ်မင်းကစုပေးချင်တာအဲ့ငါကအကုန်လုံးကိုဖြတ်ပလိုက်ချင်တာအဲ့ဘာသာဆိုတာဟောလေအဲ့တော့လူတွေကိုလွတ်လပ်စွာပေါ့အကြောက်တရားကင်းကင်းနဲ့ကိုယ်ခွင့်စေချင်တာပေါ့နော်အဲ့တော့ပြည်သူတွေဘက်တွေပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာပြည်သူဘက်ကရက်တီပြီးတော့မှပြည်သူကိုမျက်နှာမူတဲ့ဘာသာရေးမျိုးငါဖော်ဆောင်ချင်တာအဲ့သူတို့မိတ်မှုတယ်ပေါ့လေအဲ့ဒီတိုင်းပဲဖုန်းတို့လည်းပဲဒီနေ့ဖုန်းတို့နိုင်ငံမှာပေါ့အနာဂတ်မှာဒီပြည်သူဘက်ကိုရက်တီတဲ့ပြည်သူကိုဥထိပ်ပန်ဆင်တဲ့ဘာသာရေးမျိုးကိုပဲဖုန်းတို့လိုချင်တယ်လွတ်လပ်စွာတွေးခေါ်ရမယ်မေးရပြောရဆိုရမယ်တစ်ဖက်ပိတ်ကြည့်ပဲလုံးမနေသင့်ဘူးကဖုန်းဖုန်းတို့နိုင်ငံမှာတစ်ဖက်ပိတ်အဲတည်ပဲကျင့်သုံးလိုက်တဲ့အခါကြတော့ဒီနေ့ဟိုနေဦးဒေါ်လာရေးမှာဆိုတာတကောက်တည်တဲ့အတိုင်းပဲလေဘာသာရေးယဉ်ကျေးမှုတကောက်ရေးတခါတည်းရိုက်ချုပ်လိုက်တာပြောမယ်ဆိုရင်တော့ဒါကြောင့်မလို့နေဦးဒေါ်လာရေးကဟိုဘာသာမျိုးဆိုတာမရှိဘူးလူမျိုးရေးဆိုတာမရှိတော့ပါတီအဖွဲ့အစည်းဆိုတာမရှိဘူးအာဏာရှင်နဲ့ပြည်သူနဲ့တော်တဲ့ဒေါ်လာရေးမှာကျုပ်တို့အားလုံးကဘယ်ဘက်ကရက်တည်မလဲဆိုတာသိအရေးကြီးတာအဲ့တော့ဓမ္မလားအဓမ္မလားမြေခုံထုတ်เสียရမလို့တော့ဘူးဒီနော်အဲ့တော့ဒီလူတွေကမကောင်းမအောင်လို့ပြောနေတယ်မကောင်းမအောင်လို့ဆိုနေတဲ့သူတွေကိုဘုံတော့အားပြအောင်မြောင်မလုပ်နိုင်တော့ဘူးအဲ့တော့ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်လားမင်းဒီကောင်တွေကိုတတ်ဖို့ဆိုရင်တော့ဗာလေကုသိုလ်ပဲဖြစ်တယ်အဲ့တော့ကုသိုလ်စိမ့်နေတာမြင်မြန်နိဗ္ဗာန်ပို့ပေးဖို့ပဲလိုတယ်လို့ဘုံတော့ပြည့်ပြည့်သားပဲပြောချင်တာအဲ့တော့ကြောင့်မလို့ဘာသာရေးကောင်းကောင်တွေရဲ့အခန့်ကဏ္ဍဒီနေ့လည်းအရေးကြီးတယ်ဟိုလွန်ခဲ့တဲ့နှစ်ပေါင်းမြောင်များတော့အရေးကြီးခဲ့တယ်လို့ဒီနေ့မှလည်းပို့ပြီးတော့အရေးကြီးတယ်ပို့ပြီးတော့လမ်းပြပေးဖို့လိုတယ်အဲ့တော့ဟိုမရောက်ဒီမရောက်ငါတို့ကတော့ဘာသာရေးကောင်းဆောင်လို့ပြောပြီးတော့ကိုဟိုဘရန်ပစ္စည်းတစ်ခုလို့ပေါ့နော် export လုပ်နေတဲ့ဘာသာရေးမျိုးဘုံတို့မလိုလားတော့နော်ပြည်သူတွေရဲ့နှလုံးသားရင်ထဲကနေပြီးတော့နှလုံးသားတွေကနေပြီးတော့มาပေါက်ဖွာလာတဲ့ရင်ထဲကနေပေါက်ဖွာလာတဲ့မေတ္တာတရားကိုအခြေခံတဲ့နိုင်ငံတော်မေတ္တာတရားနဲ့အုပ်ချုပ်တဲ့တိုင်းပြည်တစ်ပြည်မျိုးဘုံတို့ဖြစ်စေခြင်းနဲ့ဒါကြောင့်မလို့ဘုံတို့တွေကပြည်သူဘက်ကနေပြီးတော့ရေရေဝုံဝုံဆောင်ရွက်တယ်ဆိုတာဒါကြောင့်ပဲလို့ဘုံတို့ပြောခြင်းနဲ့ဗျာတပါပါဗျာတပါပါနောက်တစ်ခါတော့ဒီခေတ်ဆက်ဆက်ကဒီစစ်အာဏာရှင်တွေကိုကြည့်လိုက်လို့ရှိရင်ဒီနိုင်ငံရေးမှာဒီဘာသာရေးကိုခုလုံးလုပ်ခဲ့တာတွေဒါခေါင်းဆောင်ဆက်ဆက်မှာတွေ့ရပါတယ်အခုဒီမေအောင်နိုင်လည်းပဲဒီလိုပဲဒီဘာသာရေးကိုခုလုံးလုပ်ပြီးတော့ဒီနိုင်ငံရေးအသုံးချဒီအမျက်ထုတ်နေတာမျိုးတွေတွေ့ရတယ်ဒါနဲ့ပတ်သက်ပြီးတော့ဘုံဘုံအမြင်ကြည့်ပြရတယ်ကြာတမိုင်းမှာပြန်ကြည့်မယ်ဆိုရင်လည်းပဲဘုံတို့တကပြောသလိုပေါ့နော်ဒီဘာသာရေးကိုဒီအာဏာရှင်တွေကသူတို့လိုသလိုအသုံးချခဲ့ကြတယ်အသုံးချနေစေလေဖြစ်တယ်ပေါ့လေအဲ့တော့လူတရားလည်းပဲဘာသာရေးလို့ပြောလိုက်ရင်ဟီဒိုလို့ပြောလို့ရတာပေါ့လေတခါတည်းဟိုသူရဲကောင်းအတင်းဆွလုတ်ခိုင်းလိုက်တော့တာပေါ့အဲ့ဒီလိုမျိုးဖြစ်နေတာအဲ့တော့လူသားဝါဒမြတ်စွာဘုရားကိုယ်တိုင်ကလူသားတယောက်နေတယ်ပဲလူလူချင်းချင်းကြိုးကိုအားထုတ်ပြီးတော့မှဆောင်ရွက်ခဲ့တာလေအဲ့တော့မေတ္တာတရားပေါ်မှာအခြေခံပြီးတော့ဆောင်ရွက်ခဲ့တဲ့အခါကျတော့ဒီအာနာရှင်တွေကဘယ်လောက်ထိအောင်သူတို့ကဘာသာရေးအသုံးချလဲဆိုတော့သူတို့လိုအပ်တဲ့အခါမှာဘာသာသာသနာကိုပြည့်ပြီးတော့ကတ်တဲ့အကြောင်းလေးတဲပြတယ်ဖရာတွေဆောက်ပြတယ်2000ရွှေအောင်ဒေါ်လာရေးကာလမှာကိုကိုးွယ်တဲ့ဘာသာရေးခေါင်းဆောင်တွေကိုလမ်းမပေါ်မှာပြစ်တက်ပြစ်တယ်ဗျာအဲ့တော့ဒီမွတ်စလင်လို့ပြောနေတဲ့ဒီမွတ်စလင်စစ်တပ်တရားပေါ့ကဘာကြီးမှာဒီမိုကရေစီတောင်းဆိုတဲ့သူတို့ရဲ့ပြည်သူတွေကိုလမ်းမပေါ်မှာမပြစ်တက်ဖို့လေချက်ချင်းလေးပဲဘသူတွေကပို့ပြီးတော့ရုပ်မှားနေလဲဘုံတို့စဉ်းစားရတော့မှာဘုံတို့လိုချင်တာကဘုံတို့တိုင်းပြည်မှာဘသူပဲအုပ်ချုပ်အုပ်ချုပ်ပြည်သူကိုမျက်နှာမူပြီးတော့မှပြည်သူကိုရင်ဝယ်သားကဲ့သို့စောင့်ရှောက်တဲ့အစိုးရမျိုးလိုချင်တာပြည်သူကြည့်တဲ့မျက်နှာပြည်သူကိုမျက်နှာမူတဲ့အစိုးရမျိုးလိုချင်တာဒါပေမဲ့ဒီနေ့မင်းအွန်လိုင်းကောတန်းချေကောဥနေဝင်ကောခေတ်ဆက်သက်1958အာဏာသိမ်းပြီးရနေပြီးတော့ဒီနေ့ချိန်ထိပြန်ကြည့်လိုက်မယ်ဆိုရင်နှစ်ပေါင်း80ကျော်ကြာတယ်သူတို့လိုသလိုပဲလှုပ်သွားတာအဲ့တော့သူတို့ကဘာသာရေးကိုအကြောင်းပြုပြီးတော့မှသူတို့ကိုသူတို့အာဏာတိဆောက်တာဒါပေမဲ့သူတို့တိဆောက်တဲ့အာဏာကသူတို့ကြောင့်ပဲသူတို့လိုချင်တဲ့အာဏာကြောင့်ပဲဖြစ်လဲဆိုတော့ခုံရင်းကားတွေပျက်စီးနေတာလူလောကကြီးတဲမှာဒီနေ့ချိန်ထိသူတို့လူလူသူတို့သွားလို့မရတော့ဘူးအဲ့တော့ဒီနေ့ဟိုနှစ်ဒီ2021မှာအာဏာသိမ်းလိုက်တဲ့မင်းအွန်လိုင်းဆိုရင်လည်းပဲပြန်ကြည့်မယ်ဆိုရင်တော့ဒါတမိုင်းမှာပေါ့ဟိုအသိဉာဏ်ဟိုတော်တော်နှုံချတဲ့ပုံကိုလို့ပြောရမှာပေါ့လေဒီလိုခေကြီးတဲ့မှာအာဏာသိမ်းရရတော့အော်သူကတော့လက်နဲ့ရှိလို့မိုက်ပင်ပဲပေါ့နော်ပြည်သူကဒီနေ့လက်မခံတဲ့အတွက်ကြောင့်လို့တကယ်တော့မြင်တဲ့အတိုင်းပဲအာဏာရှင်တွေအုပ်ချုပ်လို့မရဘူးသူဘလောက်ပဲဖျားတက်တယ်ကုသိုလ်ကအကုသိုလ်ကိုပြောင်းလဲပေးလို့ရပင်မယ်အကုသိုလ်ကိုကုသိုလ်ကပြောင်းလဲပေးလို့ရပင်မယ်ဒါပေမဲ့စာထဲမှာရှိပင်မယ်ပေါ့နော်ဟိုဘုံတို့ဗုဒ္ဓဘာသာရာကံမဆိုတဲ့ကံဟာပေါ့ပြောင်းလဲလို့မရပါဘူးအဲ့တော့ဒီနေ့သူကံကောင်းတယ်ဥပမာပဲဆိုရင်ပဲ
တနေ့သူကန်ဆုတဲ့အနေချေတော့ရောက်လာမှာပဲလေအဲ့တော့လောကကြီးမှာတကဟိုလေမုန်တိုင်းနေလာပြီးသွားရင်လေပြည်လေးအေးကြီးလာတာပဲအဲ့တော့အမှောင်ပြီးသွားရင်အလင်းလာတာပဲအဲ့တော့ကျုပ်တို့အလှလည်းလာမှာပဲမဟုတ်လားအတုံးလှဲ့ဆိုတာရှိထားပြီးသားပဲငါပြောပြန်တလက်ဘုံလုံးတလက်ဆိုတဲ့စကားအတိုင်းပဲမဟုတ်လားအဲ့တော့ဘုံဘုံတို့ပြည်သူတွေကိုဘုံတော်ကပြောချင်တာကတော့ဒီအာနာရှင်နဲ့ပတ်သက်လာရင်ပေါ့နော်ရန်ကစီးပြတ်ဖို့လိုတယ်နော်မိမိတို့ရဲ့စိတ်ထဲမှာဒီအာနာရှင်ကိုပေါ့နော်ဆုံးခန်းတိုင်အောင်ဟိုသွားတော့မယ်လို့ဆုံးဖြတ်ထားပြီးသားဖြစ်တဲ့ကိစ္စကိုဘလို့အကြောင်းအကြောင်းနဲ့မှဘုံဘုံတို့ပေါင်းဝင်ဘုံဘုံတို့ပြည်သူတွေနောက်ပြန်မလှည့်ဖို့ကတော့အရေးကြီးတယ်လို့ဘုံကတော့မြင်တယ်ဗျအဲ့ဒါကတော့ဒါကြောင့်မလို့ဟိုပေါ့နော်ဒီဘာသာရေးမျက်နှာပုံက2009ရဲ့သူတို့ကြွားချခဲ့ပြီပါပြီထပ်ပြီးတော့လဲကြွားချနေတယ်ပဲဘလောက်ပဲအရေးချုံအရေးချုံအကျင့်မပါတဲ့အရာဝတ္ထုကဘယ်တော့မှမတည်မြဲဘူးလို့ပဲဖုံးကတော့ပြောချင်ပါတယ်ဗျအမှတ်ချက်ပြုတ်ချင်တယ်ကျမဗျာဒီအမှန်တကယ်ဒီကိုယ့်ရဲ့ဒီတာနာကိုစောင့်ရှောက်တယ်ဆိုတော့ဒီစောင့်ရှောက်ခြင်းဆိုတော့သဘောတရားကဘလိုမျိုးလို့ကိုယ်မုံနေနေဟိုမိတ်ချင်ပါလေဗျာသာသနာကိုစောင့်ရှောက်တယ်ဆိုတော့မြတ်စွာဘုရားကိုယ်တိုင်က human being ဆိုတဲ့လူသားတစ်ယောက်အနေနဲ့ပေါ့နော်ဒီလူတွေကြင့်ကြံကြိုးကောမယ်တရားတွေပေါ့နော်အဲ့ဒီထဲမှာအခြေခံအကြဆုံးကဗုဒ္ဓဘာသာတရားဖြစ်လာပြီဆိုရင်စေတနာမေတ္တာကရုဏာမုဒိတာဆိုတဲ့ပြောမယ်ဆိုတရား၄ပါးပဲလူသားတစ်ယောက်လူပိသားရမယ်လို့ပြောတာ哦ဒီနေ့မင်းအောင်လိုက်တဲ့အုပ်စုကိုပြန်ကြည့်မယ်ဆိုရင်အာနာသိမ့်တဲ့အုပ်စုတွေကတလိဆန်စိတ်ပေါက်နေရလေကိုကျိုးစည်းပွားတစ်ခုပဲကြည်တာကိုအတိုင်းဝင်းတစ်ခုတည်းပဲကြည်တာတိုင်းပြည်နဲ့လူမျိုးဆိုတာမကြည့်တော့မညာတာတော့အဲ့တော့ကိုထက်နိုင်ကြတဲ့သူတွေတနာကျင်တာပါလို့ကိုယ်တည်းမရှိတဲ့သူတွေပေးကမ်းဆွန်ကျဲပါဆိုတော့ဒီသူတော်ကောင်းတွေရဲ့စိတ်တက်သူတို့မှလုံးဝမရှိတော့ဘူးသူယုံမှစိတ်တက်ပဲသူတပူပဲကြည်တာနွားနဲ့မထူတော့တဲ့တလိဆန်နေပေါ့အဲ့တော့ဒီနွားအုပ်စုနဲ့ကတော့ကျုပ်တို့ကခုနပြောသလိုပဲဟိုအတူနေလို့မရဘူးဆိုတော့ခင်ဗျားတို့ကျုပ်တို့လည်းသိတယ်နော်အဲ့တော့ဘာလို့ရမလဲဆိုတော့ပြက်ပြက်သားသားပဲဖုံဖုံတို့ကဆောင်ရွက်ရမှာပဲလှုပ်တဲ့လှုပ်ထိုက်တာကိုဒီချိန်မှာပြက်ပြက်သားသားလုပ်ရမယ်တိုက်မှလာဟိုတိုင်ရင်နဲ့အသေးခံပါလားကိုကိုပြန်ပြီးတော့ဖုံတို့သူတွေအမေကွန်ထွားတော့မှာအဲ့တော့တိုင်ရင်နဲ့အသေးခံမယ်ဆိုရင်လည်းပဲပါလဲပြက်ပြက်သားသားပဲလောက်ရမှာပဲမပြက်သားလို့မရတော့ဘူးဓမ္မနဲ့အာရမကြားထဲမှာဓမ္မဟိုမှဓမ္မလမ်းကြောင်းကဒါပါလို့ပြောရတာပဲနဲ့အဲ့ဒီဓမ္မလမ်းကြောင်းကိုသူ့ဖွဲ့ပြီးတော့သွားနေတယ်ဆိုရင်တော့လူမိုက်အားပေးရကြမှာလည်းပဲမဟုတ်လားအဲ့တော့ဓမ္မလမ်းကြောင်းကနေပြီးတော့ဖုံတို့တွင်ချုံမသွားအောင်ဓမ္မလမ်းကြောင်းပေါ်ရှောက်ပြီးတော့မှဒီနေ့သွားကြရမယ်လောက်ကြရမယ်အဲ့တော့ဒီဟိုပါပေါ့နော်မင်းအွန်လိုင်းကဟိုသူတောင်မှရက်ဆက်ပြရရင်ပေါ့ကျုပ်တို့ကသူ့ထက်နှစ်ဆပို့ပြီးတော့ရက်ဆက်နိုင်အောင်ပေါ့စူးစမ်းရမှာပဲသူ့တက်ပို့ပြီးတော့အသေးမှပြရမှာဒါကအရေးကြီးဆုံးပဲဖုံးတို့မှဘာမှမရှိတော့ဘူးလေဒီနေ့ချိန်ကမှာမဟုတ်လားအဲ့တော့အဲ့ထက်မရက်ဆက်နိုင်ဘူးဆိုရင်တော့ဖုံးတို့ကသူတော်ကောင်းစိတ်တက်တယ်မွေးနေသေးရတော့ဒီကောင်တွေကိုဖုံးတို့ဖြိုနိုင်မှာမဟုတ်သေးဘူးအဲ့ဒါကြောင့်လို့ဖုံးကတော့ဒီဖုံးတို့ရဲ့ခေါင်းဆောင်နေကြတဲ့လူကြီးတွေရောအက်တပစ်ဆိုတဲ့လူတွေရောပေါ့နော်ဟိုပံ့ပိုးနေတဲ့သူတွေရောပဲအော်ငါတို့ပါကိုရွေးချယ်ထားပြီလေရွေးချယ်ထားပြီရွေးချယ်တဲ့အတိုင်းအလုပ်လုပ်ဖို့ပဲဟောတော့တိုက်တွန်းချင်တယ်ဘာသာရေးခေါင်းဆောင်တယောက်အနေနဲ့ပေါ့ဒီမှာဗျာဟိုနောက်ထပ်တစ်ပိုင်းကဒီဖုံးဖုံးအနေနဲ့ဒီလွေဦးဒေါ်လာရေးဒီမှာဆိုလို့ရှိရင်တကယ်ကိုဒီ fundraising နဲ့ပတ်သက်ပြီးတော့ဒီရမုံငွေရှာဖွေမှုတွေမှာတကယ်ကိုဖုံးဖုံးဟိုအားကျုံးမှတ်တမ်းနဲ့ဆောင်ရွက်ပေးနေတာတွေ့ရပါတယ်ဗျာအခုလက်ရှိဖုံးဖုံးဒီလွေဦးဒေါ်လာရေးတော့ရမုံငွေရှာဖွေနေတဲ့အပိုင်းလေးတွေရှိရင်အဲတိပြရပါဗျာအာဒီနှစ်နှစ်တာတော်တွင်မှာဆိုရင်ဖုံဖုံအာ LG အစိုးရနဲ့ပူးပေါင်းပြီးတော့စာဖွေတဲ့ရမုံငွေပွဲဟာပွဲပေါင်း100ချော်တယ်ပေါ့လေ။တိန်ထောင်ကနန်းနဲ့ပြီးတော့တောင်ကနန်းထိထိသွားပါတယ်။အဲ့တော့ပြည်သူတွေရဲ့သဘောကတော့ပြတ်သားတယ်ဗျ။ဘာပြတ်သားလဲဆိုတော့ငါတို့ဒီအာဏာရှင်ကိုတိုက်ဖို့အတွက်ဒါငါတို့မျိုးဆက်မှာနောက်ဆုံးပဲဆိုတာကိုသူတို့သတ်မှတ်ထားပြီးဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီတိုင်းပဲကျင့်တယ်။တော့ဒီနေ့ရမုံငွေတွေကတော့ရော့ချသွားတယ်မရှိဘူးလှုပ်သမျှတော့အောင်မြင်တယ်ဒီနောက်ဆုံးကတော့အခုဘုံဘုံဟိုအလင်းဆက်ဆိုတဲ့ campaign ပေါ့ရန်ကုန် UG တွေအတွက်အခုလှုပ်နေတာရှိတယ်ဒီ campaign ကိုကိုနာချီတို့နဲ့အပေါင်းပြီးတော့ပေါ့နော်တခြားလူပညာရှင်တွေလည်းအပေါင်းပြီးတော့လှုပ်နေကြတာရှိတယ်ပေါ့လေအဲ့ဒါကတော့ဘုံတို့ဒီ generation နိုင်ငံတွေဦးဆောင်ပြီးတော့လှုပ်တာပေါ့လေအာတော်လှန်ရေးမှာကတော့ငွေရေးကြီးကအရေးကြီးဆုံးပဲမှောက်လည်းတည်တဲ့အတိုင်းပဲဆက်ပွဲတစ်ပွဲဆိုတာကဟိုငွေကုန်ကြီးကြအရန်များတယ်လို့ပြောတယ်ပေါ့အဲ့တော့ဖုံဖုံတို့ကငွေကုန်ကြေးကြတဲ့ဖုံဖုံတော့ဖုံဖုံတို့ရဲ့ဒီ generation set လို့ခေါ်တဲ့လူငယ်တွေပေါ့သူတို့ရဲ့အသက်တွေကိုတက်နိုင်ဆုံးကာကွယ်ပေးဖို့အတွက်ဖုံဖုံတို့ရဲ့ဒီပြည်တွင်းပြည်ပမှာရှိနေတဲ့ဖုံဖုံတို့ရဲ့ဒီထောက်ပံ့ရေးမိသားစုတွေအမတန်တာဝန်ကြီးတယ်နေရာတိုင်းမှာပေါ့နော်ထောက်ပံ့နေပေါ့အာဒီလိုထောက်ပံ့တဲ့နေရာမှာလည်းပဲဖုံဖုံတို့ဒီကိုယ်ပိုင်အစိုးရရှိတယ်ကိုယ်ပိုင်တပ်မတော်ရှိတယ်ကိုယ်ပိုင်ပြည်သူရှိတယ်အဲ့တော့ဒီပြည်သူဒီအစိုးရဒီလူတွေဥဆောင်ပြီးတော့တောင်းနေတဲ့တော်လိုင်းကြီးဖြစ်တဲ့အတွက်ကြောင့်မလို့ဒီဖန်တွေးစင်းရှာတဲ့ပွဲတွေကအမတန်အရေးကြီးတယ်အဲ့တော့တိုင်းပြည်ပြည်တစ်ပြည်ပြောင်းလဲဖို့ကတော့အဲ့တော့မျိုးဆက်တစ်ဆက်ကနစ်နာကြရတယ်လို့ပြောကြတာပဲလေအဲ့တော့ပကြီကားတစ်ချက်ကောင်းအောင်
ยีบุสเวนสักดังกองนี่รู้อะไรหรือสี่กองนี่แหละรู้อะไรเลยปมพอได้รู้ดีเลยสิ่งนี้บิดาบิสเวนเอาพมุนว่าทารีโอโอ้นักมาสูบเนี่ยสัสสับบิดาตาบูรูรามาทีนี้เอ็งจีโอโอ้ตะชัวก็โอ้บ่เนาะที่ตัวล้อตัวล้อบ่ไม่ยงจีมูดีอันนี้เลยบาปิดเนี่ยบาปิดเลยสูบิโอวิบังจาราชีเดบอลีเอ้อพมุนว่าเสียอุสุว่าลีเนี่ยพมุนเจนี่ได้ใช่ไหมพมุนว่าลีเซ่เลยเซียงเราโนบาโรบ่เนาะ ที่เราคลีดออกมาพงนัวเช็คกบิดตรงนี้ตัวว่าเต็งเท่าในชีวิตตรงในชีวิตตรงในใช่ไหมพงนัวอยากกันให้ไม่ตรงนะว่าไอ้เราตั้งนานเราเสบวยเพียงเต็งในชีวิตนี่เราต่อรายมาบ่เลยโอ้พงนัวที่นี่กูได้ลูทาร์งวิริยาตั้งจิตเราเปล่าโอ้ชีเล่งาเราเปล่าลูตีเล่ทับแบบบูสว่าพงนัวบิดูได้ตีบาร์เลยที่นี่กงเจ้าเนื้อจิมมี่มูดีในส่วนอเมริกาจะรู้ว่าจะได้ชีดาไปแต่เราดีรู้ว่าจะได้ยาบดูเซียยาเลยเบสุยามาพงนัวเป็นยังไงบ้าง อากูเชนดีกูนี่ไปลำไปมันไม่ไม่ไปกูอยู่กันเองเนี่ยลูดาไปมาอุล่ะทำไมพงศ์รู้เป็นมาบิดูดีเลยไปลูดาเร็วไปทำไมกบายยาตะขาลิจราบลายได้เลยวะมาอุล่ะไอ้รอพงศ์รู้อารมณ์ว่าตะขาลิพงศ์ว่ากบายอยู่ไม่ใช่งารู้มีมาบิดูดีเอาลูดิมพบุลาลูกไอ้พงศ์มาบีเจน่ะนั่งเงินก็สุยาเลยยันปลายจาระทำไมตัวบ้าตัวบลายบลายลายลายมาลายลายลายพงศ์ว่าอะไรคือยุ่งไม่ใช่กูพงศ์รู้บิดูดีเอาที่ตัวลายมามาป่ามา พมุนุปิดูเดียวที่ตอนนี้มาทั้งมาว่าสวยนะนั่งเงี้ยจะยาวเดือดตุเรมาปูวิโดตาวันชีเดปูวิโดเลยเวตาวันจีจาราพมัวจีดูเต็นไอ้เราพมุนุสวยบาลูเดสุราเลยเวพมุนุสวยกันนั่นนี่เราปูนเลมบูไปลูราเวพมันเราปูนเลมบีโอเจนาวะเวียลูจีเดอารมณ์เนตีบาร์เลยไอ้เราโกลูเดอารมณ์โกปิดูชาบยาเยียมะชาบยาเยมะปิดูลากาเลยเวลูเอชกูปังบูลูยามะกูว่ามาปูนเลมบูสวย ไอ้ดอกเดชัวร์ขาลิบอยู่เลยดิลูบอยู่ไล่ลูซวยเอพอมิชเช่ที่เป้าจ้าราดูบาร์ดูที่นี่คือจีเดมาพะฮูมาไม่ลงจงเนาะไอ้ที่คือจีเดมาทุกคนไม่ลงจงอารมณ์ว่าทวนนี่ได้ไหมขอเดลขอตัวนี่ได้ไอ้เราอยู่ตัวเจ้าหนี้จะพงนุมาลูดอไอ้ดอกดิดอลัยยี่อากูดันยาวว่าตัวจีมาสุนีนี่จะเจ้ามั่งชิบูอาณาเชนเนี่ยมิดาสกับพี่ลูมียาเรกาวเนี่ยมิดาสกับมาพี่ลูเวนเนี่ยเลยตัวตัดที่พี่ลูไปพงนุมาลูดอแต่เจ้ามาลูที่นี่พี
ပြောပေါ့နော်အပြောင်းလဲကိုဖော်ဆောင်ရမယ်လို့သူတို့ချွေးကြော်ခဲ့တယ်ပေါ့လေအဲ့တော့ငါတို့တာကတ်ပြေဖို့ဘယ်လောက်လိုသေးလဲအချိန်ဘယ်လောက်ကျန်လဲကျန်တဲ့အချိန်မှာအကောင့်တွေပေါ်ပြီးတော့မှလှုပ်တင်လှုပ်ထိုက်တာကိုအန်ဂျီကလည်းပဲလှုပ်ပြီးမှပြည်သူကလည်းပို့ပြီးတော့နှဆိုင်ယုံကြည်မယ်လို့ဖုံးသွားတော့မြင်တဲ့ဖုံးဖုံးကိုယ်တိုင်လည်းပြည်သူတယောက်နေနဲ့ဆိုရင်တော့ဖုံးသွားတော့ကို
ကျေးဇူးတင်တယ်ဖုံဖုံဒီနေ့ပေါ့နော်ဒီပြည်ပြည်တပြည်ရနေပြီးတော့အဲ့ဖလေကဟိုရင်ထဲမှာမကျင့်တဲ့လူရတယ်နော်ဒါပေမဲ့စိတ်ဝမ်းကွဲလို့မရဘူးအဲ့ဒါအရေးကြီးဆုံးပဲဒါကြောင့်လို့ဖုံဖုံတို့ပြည်သူတွေကိုဖုံဖုံတို့တိုက်တွန်းချင်တာတော့ဖုံဖုံတို့အစိုးရမှာအားနဲ့ချက်ရှိတယ်အားသာချက်တွေရှိပါတယ်လိုအပ်ချက်တွေရှိတယ်ဒါတွေကိုဖြည့်ပြီးတော့မှဖုံဖုံတို့ထိန်းကျောင်းပြီးတော့
ေချမ်းပြေချမ်းဖြစ်တဲ့ခါကျတော့ဟိုတကယ်လို့ဒါစူးစီးရတာတိမတိုင်ခက်ပါဘူးအဲ့တော့ဘုံဘုံကြုံတွေ့ရတဲ့အခက်အခဲတွေပါရှိတယ်ပေါ့နောက်တစ်ခုကအဲ့လိုလှူတဲ့နေရာမှာဘလူးလူတွေပို့ပြီးတော့အများဆုံးဒီလှူတဲ့မှာတွေ့ရတယ်ဒီဒီပါမှာအဲ့ဒီဖန်ရေးစီတွေလုပ်တဲ့ခါမှာဘလူးလူတွေကပို့ပြီးတော့အများဆုံးလှူတဲ့မှုတွေရှိတယ်နောက်ဘုံဘုံအခက်အခဲရောပါရှိတယ်နံပါတ်1အခက်ခဲကတော့ဟိုဘာပြောမလဲဆိုတော့ဒီနိုင်ငံတကာနေပြီးတော့ငွေကြေးဟိုချိန်းလောက်ပြီးတော့ပြောင်းလဲရတဲ့အခါမှာဒီ currency ပေါ့နော်ကွာခြားတဲ့အခါမှာအဲ့ဒီတော့ကဘုံတို့ဆုံးရှုံးတာတွေရှိတယ်တခါတလေမှာအခွန်ပြဿနာပေါ့ဘုံတို့ဘဏ်တစ်ခုတည်းကိုတုံးရတဲ့အခါမှာအန်ဝန်ကြီးကလည်းပဲအစိုးရဆိုပေမဲ့တရားဝင်ဘဏ်အကောင့်တို့ဘာလို့ရှိတာမဟုတ်ဘူးလေအဲ့တော့တခြားသောဘဏ်အကောင့်တွေကိုတုံးပြပြီးတော့မှလောက်လောက်ကြရတယ်ဖုန်းတို့လည်းဒီတိုင်းပဲလောက်ကြရတဲ့အခါကျတော့ဖုန်းတို့လည်းဘန်တွေပါတွေပိတ်ခန့်ရတာတွေရှိတယ်လေအဲ့လိုမျိုးဆိုအခွန်ပြဿနာတွေရှိတယ်အာ
ဘန်နာဝေးဝင်ကြီးဌာနနဲ့ဆိုင်တာပေါ့နော်ဒါတော့ဘန်နာဝေးဝင်ကြီးဌာနဖုန်းနဲ့ဟိုသူတို့ကလေးနဲ့တခါလေးဒါတို့လွှဲပြတာမင်းတို့တခါလေးကြားရင်လည်းဘယ်နည်းလေးကွာဟာကြတကြက်နှစ်ကြက်တော့ကွာမှာပေါ့ဒါလေးတော့ကုန်ကြခံပြီးပါအောင်ဆိုတော့ပြောရတာရှိတာပေါ့လေသူတို့ကလည်းသူတို့ရဲ့ဖိုင်နန်ရှယ်တင်းရတော့သူတို့ကတော့တေဥစာသူတို့စင်းစရာရတော့သူတို့ကတော့အဓိကပြအောင်ဆိုပေမဲ့လေဖုန်း
အစိုးရနဲ့ပြောရတယ်ပြီးတဲ့ခါကျတော့ဗန်ဒီနဲ့စကားပြောရတယ်ဗန်ကောက်တွေပိတ်ခံရတာတွေဒါတော့အခက်အခဲကုန်ပြဿနာပေါ့လေဒါမှလည်းပဲဖုံးတို့ကပါလဲဆိုတော့ဒီကိုတိုင်းပြည်ကိုချစ်တဲ့စိတ်တစ်ခုလို့ပဲဖုံးတို့မှာဘာမှအကျိုးမြတ်မရှိဘူးနိုင်ငံရေးသမားတွေနိုင်ငံရေးလှုပ်လှုပ်လို့မြေဖုံးတို့အက်တီဗီတီရအက်တီဗီတီလှုပ်လှုပ်ပြီးတော့မှကိုယ်နိုင်ငံတပံပုံမဲ့လိုအပ်တဲ့နေရာ
Kuniku Hane Dajare, Bambu Jare, Bona, Mibio, Diga, you know, Jagayon Shise Lagaro, Angi Suyao, Dorabe, and Ujia Dipamini, Dorabe, Konoado, Janeo Sariado, Balores of Hono, or Kuniza and the Labido, Kuni down a car 20% Lagaro, Kuniza and the Pija Rashidao, Dalebe, Bodem Bodem Mapono, or Logare, a low depot, Tiluniza, the La Down, the Bambuare, Kisamu, Rishid, and Mibian Tayabo, Edo Ditanangaloa, Bidia de Lebe. ဟိုဖုံးဝဖြစ်စေခြင်းတာပေါ့လေဒီနေ့အောင်ကြီးဆိုရနေပြီးတော့တမောင်မြောင်များစွာအီအိုဒီရောဘုံရောပြီးတော့ဖုံးတို့လိုဖန်တွေးစင်းရှာတဲ့သူတွေစီကပတ်စံတွေရောအားလုံးကတီတော်လိုင်းရစ်တက်ပဲတုံးတာပါပီဒီအက်တန်းနဲ့ချီတာကိုအားလုံးကတော့လက်နက်တက်စင်ပေးနိုင်ဖို့ထောက်ပံ့ပေးနိုင်ဖို့ဆိုတာမလွယ်ဘူးလေအဲ့ဒါတွေကိုစိတ်ရှည်သိခံပြီးတော့မှအခုတက်နိုင်ပြီးတာလုံနိုင်ပြီးတာဆိုတော့တင်ကနာအောင်မ
ှိတာလေအခု190လေအဲ့တော့အဆင်းဆင်းတက်လာတဲ့ကုန်စည်နှုန်းကိုလည်းပဲနည်းနည်းထပ်တွက်ပြီးတော့မှစိတ်ရှည်သိခံပြီးတော့ဖုံဖုံသွားစေခြင်းနဲ့နောက်အားနည်းချက်ကိုဘာလဲလို့မြင်နေဆိုရင်တော့ခုနပြောတဲ့ဒီဖုံတို့ဒီ AUG နဲ့မြည်ပြင်ကြားထဲမှာပေါ့နော်အော် PDF တွေကြားထဲမှာချိတ်ဆက်မှုလေးတွေအားနေတဲ့ပြဿနာပေါ့အခုချိန်ဒီမလုံနိုင်ဘူးမဖော်ဆောင်နိုင်ဘူးဆိုတော့ပြည်သူတွေကအားမလို့အားမရပါလေဒါလေးတွေကိုလည်းပဲ AUG ကအချိန်မီပြုပြင်ပေးမယ်ချိတ်ဆက်ပေးမယ်ဆိုရင်တော့ဖုံဖုံတို့ဖန်တွေးချင်းစားတဲ့သူတွေအတွက်လည်းပို့ပြီးတော့ဝန်သားရမယ်ပို့ပြီးတော့မှလည်းပဲဖုံဖုံတို့အတွက်ချစ်လက်ခိုင်ပါတဲ့ဒီအနာဂတ်ပြတဲ့တက်မတော်ကြီးမှန်ထားတယ်ဆိုရင်ပေါ့နော်ဖုံတို့ PDF တက်မတော်ကြီးကပို့ပြီးတော့အင်အားကြီးထွားလာနိုင်တာပေါ့အဲ့တော့ဖုံဖုံတို့ဘက်ကတာဝန်ကျေတယ်လို့ခုနလူကြီးတွေကလည်းပဲဒေဥ္စာလေးတွေပေါ့နော်ပြည်သူတွေလိုလားတဲ့ဖန်ရွေးစင်းသမားတွေလိုလားတဲ့အခက်ခဲလေးတွေကိုလည်းပဲဟောတော့သူတို့ကိုစားပေါ့နော်ဖြည့်ချင်းပေးစေချင်တယ်လို့အဲ့ဒါတော့ဟိုပြောချင်တယ်ဗျအဓိကတော့နော်ဟုတ်အဲ့ဒီဖုံဖုံပြောတဲ့တဲ့ပါလေဒီ NDV အစိုးရကိုဒီရတဲ့ဖန်ရွေးစင်း80ရာလောက်တော့လွှဲပြောင်းပေးတာရှိတယ်ဆိုတော့ဒီ NDV အစိုးရရဲ့ဒီဖန်ရွေးစင်းတွေနဲ့ပတ်သက်ပြီးတော့တာဝန်ခံတဲ့အပိုင်းဖုံဖုံသိတယ်လို့ဟိုရှင်းပြပေးပါဦးခုနကဒီတာဝန်မှုတာဝန်ခံမှုပြောတဲ့အခါမှာပေါ့နော်ဒီဟိုဥပမာအဖြစ်ပေါ့တချို့ဇကိုင်းတန်းရ PDF တွေပေါ့နာမည်ကြီးပုံကိုတွေကိုသူတို့ AUG ကနေထောက်ပံ့ပေးတယ်ပေါ့ဟိုငိုရတဲ့ကလေးကမုံဆားရတယ်ဆိုတဲ့လောကစကားတိုင်းပဲလေမြန်းများငိုတဲ့လူကမြန်းများပူရတယ်ဟုတ်လားပြည်သူအကြိုက်ကိုပြောတယ်မီဒီယာအကြိုက်ကိုပြောတယ်ပေါ့နော်တကယ်တကယ်မြေပြင်မှာ AUG ကလည်းပဲသူအတိုင်းတန်နဲ့သူထောက်ပံ့နိုင်တာတွေကိုညီနိုင်တာတွေအများကြီးရှိတယ်ဖုံးဖုံးတို့လည်းသိတာပဲဘလောက်ပေးလိုက်တယ်ဘယ်ဖွဲ့စည်းဘလောက်ပေးတယ်ဆိုတော့ဒါပေမဲ့တကယ်တကယ်ကြတော့တချို့ဖွဲ့တွေကြတော့အဲ့လိုမဟုတ်ဘူးရဟဲ့သားပဲနဲ့မရဘူးလို့သူတို့ပြောကြဆိုကြတဲ့အခါမှာပေါ့နော်အဲ့ဒါအခက်ခဲပဲအဲ့တော့ဖုံးကမြေပြင်က PDF တွေကိုဖြစ်စေချင်တာပေါ့နော် AUG ကနေကျွန်တော်တို့ကိုဘလောက်ထောက်ပံ့ပေးခဲ့ပါလဲဆိုပြည်သူတွေကလည်းပဲငါတို့ထောက်ပံ့တာအန်ငါတို့အစိုးရနေပြီးတော့ငါတို့ PDF လေးတွေကိုပေးလိုက်တယ်ဆိုတာတစ်ချက်ပဲရနှစ်ချက်ပဲရဝမ်းသာချင်တာပေါ့ဗျာမဟုတ်လားဖုံးတို့လည်းဝမ်းသာချင်တာပဲဒါပေမဲ့သူတို့ကဒီဘက်မှာလည်းရတယ်ဖုံးဖုံးတို့စီမှာကြတော့လည်းမရဘူးဆိုလာပြောပြီးတော့ငိုတယ်နှစ်ခါရတာပေါ့တချို့တွေကြတော့လည်းအဲ့လိုမျိုးဖုံးဖုံးတော့မဖြစ်စေချင်ဖုံးအတွေ့အကြုံရပါတော့ဒါကြောင့်မလို့ဒီဟိုဖြစ်စေချင်တာတော့ AUG နေတဲ့ပေါ့နော်အဲ့ဒါတွေကိုလည်းပဲဒီပုံလန်းမြင်သာသွားပါတော့ချပြဖို့လိုတယ်လို့တချို့ဥသာတယ်ခုနပြောလို့စေရေးရဒီနေရာတွေကထုတ်ပြန်လို့မရပါဘူးအဲဆိုတဲ့ဥစ္စာမျိုးနဲ့ပဲကန့်သက်နေမယ်ဆိုရင်ပေါ့နော်ပြည်သူနဲ့ AUG ထဲမှာပို့ပြီးတော့ဝေးသွားနိုင်တာပေါ့ဒါတော့အကြံပြုတာပါအဲ့တော့မဝေးချင်ဘူးဆိုရင် AUG နေဘာလို့ရမလဲဆိုတော့ဟိုပုံပုံလင်းလင်းကဒီပြည်နယ်မှာတော့ဘလောက်ထောက်ပံ့ထားတယ်ဘလောက်ဟိုတွားနေတယ်ဆိုတဲ့ဥစ္စာမျိုးပေါ့နော်ဟိုပို့ပြီးတော့လှုပ်စေချင်တယ်ဆောင်ရွက်စေချင်တယ်ဘုံဘွားတော့အဲ့ဒါအဓိကပဲကျမပါဗျာဟိုဘုံဒီ main တွားတဲ့နေရာမှာတပည့်တော်နားထောင်တဲ့ခါမှာဒီ energy အစိုးရအပေါ်မှာဟိုဘုံအနေနဲ့ကြံပြူချင်တာတွေရှိတာလည်းတွေ့ရပါတယ်ဟိုတပည့်တော်လည်းလက်ခံပါတယ်တပည့်တော်ဒီပြည်သူတွေကြားမှာလည်းပဲဒီဒေါ်လာရေးကာလာရှေ့ကြတာနဲ့အမြပေါ့လေဒီဒီအကန့်သက်တွေနဲ့တချို့ဒေါ်လာရေးမှာဒီ energy အနေနဲ့လုံးကြိုင်နေရတာလည်းတပည့်တော်တွေ့ရပါတယ်ဒါပေမဲ့ပြည်သူတွေဘက်မှာလည်းပဲတကယ်ကို
ဒီဘက်ပေါ်လေ2023နောက်ပိုင်းမှာတော့ဝေဒီထားမိပါတယ်ဒီအာမလူအာမရတဲ့အတန်လေးဒါတော်လိုင်းအရာစုကြီးရှားပါတယ်တချို့ဒီအာဒီပေါ်တော့အာမရတာလို့ပေါ့နော်ရှိနေတယ်ဆိုတဲ့ခါကျတော့ဘုံဘုံနေတဲ့အဲ့ဒီနှစ်ဖက်ကြားပေါ့ဒီ NUG အကျံပေးပြီးတော့ပေါ့နော်ပြန်ပြီးတော့တနင်္သာရီဘာကျင်းနဲ့ပြန်နှစ်ဖက်စလုံးပေါ့လေဒီကနံပါတ်1ကတော့ဒီ NUG ပေါ့လေဘုံဘုံတို့ရဲ့အဆိုအရဖြစ်တယ်မှတ်ပါတယ်ဘုံဘုံတို့အဆိုအရဟာဒီခက်ကာလာပေါ်လာခဲ့တဲ့ဒီ1950ရှစ်လောက်ကနေစပြီးတော့သမိုင်းကိုပြန်ကြည့်မယ်ဆိုရင်ပေါ့နော်ပြည်တွင်းစစ်တေကြတဲ့မှာရောအမျိုးမျိုးသောဒီအထင်ရှားဆုံးအဖြစ်တော့ အောင်မြင်မှုအတိုင်းတာပေါ့နော်ဒီတုံးနှစ်တာတော်တယ်မှာနေဦးတော်လိုင်းမှာပေါ်လာခဲ့တဲ့အန်ယူဂျီဟာဘုံတို့အားလုံးပြည်သူတွေမျှော်လင့်ချက်တွေကိုအများကြီးဖြစ်စီပေးနိုင်တယ်ပေါ့နော်အားနေချက်တွေအများကြီးလက်ရှိပါတယ်ပုဂ္ဂိုလ်တယောက်ချင်းစီကိုသွားကြည့်မယ်ဆိုရင်တော့အားနေချက်တွေရှိမှာပဲဘုံတို့ကဒီချိန်မှာပုဂ္ဂိုလ်ကြီးတွေကိုခဏဘေးပြထားပြီးတော့မှတော်လိုင်းကြီးတရက်ဆိုတဲ့အစိုးရတရက်ဆိုတ
မြင်တာပေါ့လေအဲ့တော့အားနည်းချက်တွေကတော့အလုတ်တစ်ခုလုတ်ပြီးဆိုရင်မြင်ရမှာပဲအဲ့ဒီအားနည်းချက်တွေကိုဘုံဘုံတို့ပြည်သူတွေကလည်းပဲတမန်တော်ကြီးတို့ကလည်းရှိလာပြောတယ်လို့ပေါ့နော်ဟိုထောက်ပြကြပါဝေဖန်ကြပါပေါ့အကြံဉာဏ်ပေးဖို့လိုအပ်တယ်နော်အတွင်းထဲမှာပဲကြိုက်ပြီးတော့ခံစားမနေတဲ့ဘုံဘုံတို့ပုံမှန်လေးလေးပဲဖြစ်စေချင်တယ်အဲ့တော့21ရာစုဆိုတဲ့ဒီ2021မှာပေါ့နော်ပွင့်လင်းမြင်သာမှုနဲ့အတူပြည်သူနဲ့အတူသွားပါမယ်လို့သူတို့ချွေးကြော်ခဲ့တာလေ UNG ကအဲ့တော့ဒီချွေးကြော်တဲ့အတိုင်းပဲသူတို့ချင့်ချန်ချိုးကိုအားထုတ်ခဲ့ကြတယ်ဒီနေ့နိုင်ငံတကာအခြေအနေကိုလည်းပြန်ကြည့်မယ်ဆိုရင်ဒါဟိုUN မှာလည်းပဲဘုံဘုံတို့ UN resolution ကိုကြားလာခဲ့တယ်ပြီးတဲ့အခါကျတော့ဒီဘက်ဘုံဘုံတို့ဒီအမေရိကန်အပိုင်းမှာလည်းပြန်ကြည့်မယ်ဆိုနိုင်ငံတက်လိုင်းကန်ချင်းတီလိုက်ကိုပြန်ကြည့်မယ်ဆိုရင် UNG ရဲ့ဒီ foreign policy မှာဆိုရင်အများကြီးထိရောက်မှုတွေတွေ့အခုဆိုရင်နိုင်ငံပေါင်း10နိုင်ငံကျော်နေပြီဘုံတို့ UNG ဂျုံတွေအခြေစိုက်နိုင်ခဲ့တယ်။နောက်နိုင်ငံတကာတွေနဲ့ချင်းဆက်ပြီးတော့မှလွှတ်တော်တွေနေရာဌာနတွေမှာဘုံတို့အများကြီးလှုပ်လှုပ်နိုင်တာတွေအများကြီးရှိတယ်ပေါ့နော်။ဒါတွေကဘုံဘုံတို့ရဲ့ဒီ UNG ဆိုရရဲ့လှုပ်ရှားမှုတွေပေါ့။နောက်ဘာမှအဆူတာတွေပေါ်ပေါက်လာခဲ့တယ်ပေါ့။ဒါရီယာအောင်မြင်မှုတစ်ပိုင်းခုနပုံကိုရေးရသွားကြည့်မယ်ဆိုရင်တော့တယောက်ချင်းစီအားနှစ်ချက်ရှိတယ်အဲ UNG ရဲ့ပြင်ရမယ့်အချက်လို့ပြောမယ်ဆိုရင်တော့ခုနမြေပြင်နဲ့ထိတွေ့မှုတွေမှာအားနည်းနေတယ်ဆိုတာတော့ဒါအားလုံးကဝေဖန်ထောက်ပြနေတယ်ဆိုတာတခါလို့လည်းသိမှာပဲအဲ့ဒီအချက်ကိုဒါ UNG ရပေါ့နော်ဒါမဲ့ဒီ2023မကုန်ခင်မှာပေါ့နော်ဂျန်တဲ့အချိန်လေးမှာပေါ့ထိထိမိမိချိတ်ဆက်နိုင်မယ်ဆိုရင်ပြည်သူတွေပျော်ရွှင်ရမယ့်နေ့တစ်နေ့ကိုရောက်မယ်လို့ဘုံတော်မြင်တယ်ပြည်သူတွေလည်းဒါပဲအားမရတာပဲနော်အဲ့တော့အလုတ်လုတ်ဖို့ကတော့ UNG အနေနဲ့ဒီပို့ပြီးတော့ဗောနော်ပြည်သူပေါ်မှာပွင့်လင်းမြင်သာမှုနဲ့ဟိုဖြစ်နေတဲ့အကြောင်းအရာကိုပုံမှန်လင်းချပြဖို့လိုပါတယ်ဒီနေ့ချိန်မှာဟိုအရင်တော့ကလည်းခိုးခွတ်ထားစရာမလိုတော့ဘူးဗောနော်ပွင့်လင်းမြင်သာမှုနဲ့တွားမယ်ဆိုရင်ဘုံတို့အကျိုးသက်ရောက်နိုင်တယ်ဗောအဲ့တော့ပြည်သူတွေဘက်ကလည်းပဲငါတို့အစိုးရပေါ်မှာငါတို့တကယ်ယုံကြည်တယ်ဆိုရင်ဗောနော်ခုနအိတ်တုံဖုံမောက်အဲ့တော့ဖာမအခုလောင်းထက်နေသလိုပေါ့နော်တဆင့်တော့ဘုံဘုံတို့ဒီလာမဲ့6လမှာအစိမ့်မြင့်ရလိုက်မယ်ဒါတောင်းခံနိုင်လိုက်ပြီဆိုရင်ဘုံဘုံတို့ရဲ့မြန်မာနိုင်ငံရဲ့အပြောင်းလဲကပို့ပြီးတော့မှထင်တာမြင်တာတွေရှိလာလိုက်မယ်အဲ့တော့ဝေဖန်ပါမဝေဖန်နိုင်မှလည်းမပြောဘူးဘုံဘုံအနေနဲ့အပြစ်တင်ပါမတင်ပါနဲ့မပြောဘူးအလုတ်လုတ်တဲ့အခါမှာအားနှက်ချက်ရှိမယ်ဒီအားနှက်ချက်တွေကိုဘုံဘုံတို့ပြုပြင်ပြီးတော့မှဟိုဆက်လက်ပြီးတော့သွားမယ်ဆိုရင်အောင်မြင်မှုပန်းတိုင်းအနာရှင်စနစ်အမြင့်ပြတ်တဲ့အထိဖော်မှုလို့ဆက်ပြီးတော့ခြေတက်နိုင်မယ်လို့ခေါင်းကတော့အပြည့်ဝယုံကြည်ထားပါတယ်ဗျာအဲ့ဒီကိစ္စအောက်တော့ဟုတ်တပါဗျာဖော်မှုဒီဖြည့်ဆက်ပြီးတော့ပြောချင်တာရှိရင်မိတ်ပေးပါဦးဗျာဟုတ်အဓိကပါဗျာအခုဒီမီဒီယာတွေရဲ့အခန့်ကဏ္ဍလည်းပဲအမှန်တန်ကြီးကြီးပါတယ်အောင်ကြီးမှာကိုယ်ကိုယ်တိုင်လည်းမီဒီယာရှိတဲ့အခါမှာပေါ့နော်ဖော်မှုတို့ဝင်ကြီးတဲ့အနေနဲ့ပေါ့နော်မီဒီယာတွေကိုထိတွေ့ပြီးတော့မှဟိုစကားပြောတဲ့အလုပ်တွေကိုတော်လိုင်းကြီးအစတုန်းကလို့ပဲဘုံဘုံကလှုပ်စေခြင်းတယ်ပွင့်လင်းမြင်သာမှုနဲ့ပြောပြပါအရင်တုန်းကတော့ပွင့်လင်းမြင်သာမှုနဲ့ပြောပြခဲ့ပြီးတော့ဒီနေ့အားတက်စရာတွေအားရစရာတွေအောင်မြင်မှုတွေရှိတဲ့အခါကျတော့အန်ဂျီလူကြီးတွေကလှုပ်ဝှက်ချက်တွေများနေတယ်လို့ပြည်သူတွေကပြောကြတာရှိတယ်ပေါ့နော်အဲ့တော့အန်ဂျီလူကြီးတွေအနေနဲ့ဘာတွေလှုပ်ဝှက်ချင်နေတာလဲပေါ့နော်ဘုံဘုံအနေနဲ့မေခွန်းထုတ်ချင်တယ်သူတို့တွေရောအဲ့တော့ဘုံဘုံတို့လည်းကိုယ်အစိုးရကိုချစ်တယ်
အဲ့တော့ကိုစိုးရကိုပြည်သူကနေပြီးတော့ပို့ချစ်တာကိုဖုံဖုံလို့အလို့ကျင်တယ်အဲ့တော့ပြည်သူအချစ်ခံရအောင်ဖုံဖုံလို့အစိုးရပြပြတတဆောင်ရွက်စေချင်တာပေါ့နော်အဲ့တော့ဖုံလို့ပြည်သူတွေရလည်းပဲကိုယ့်ရဲ့ပြည်သူတွေကိုကိုကာပွယ်ပေးရမယ်ဆိုတဲ့ကိုယ့်ရဲ့ကလေးတွေကိုတာဝန်ရှိတယ်လို့ပေါ့နော်ဒီမိဘတဲ့ဖွဲ့ဖြစ်နေတဲ့အဟုန်ကြီးကလည်းပဲမိဘပြည်သားပေါ့ပြည်သူကလည်းပဲတာသမ
နော်အခုလမ်းတစ်ဝက်လည်းရောက်နေပြီအဲ့တော့လမ်းဆုံးရောက်ဖို့ဆိုတာကဘုံလို့နှစ်ဖက်သလုံးကကြောက်ပါကမ်းပါမှာပဲအဲ့တော့သူတွန်းချမလားကိုတွန်းချမလားတွန်းချတဲ့နိုင်တဲ့လူကအနိုင်ပဲအဲ့တော့တူမီကနေဆလာခဲ့တာဘုံဘုံတို့ကဒီနေ့ဟိုလင်းပြင်းမြောက်ကလွင်ညာချုပ်တော့မှာကျန်တဲ့လက်နဲ့ရှစ်တင်ရှိထိုက်တာရှိနေပြီးသွားပြီမဟုတ်လားကျတို့ပြန်ပြီးတော့စိန်ခေါ်ရဲနိုင်တယ်စိန်ခေါ်ခွင့်ရှိနေတဲ့အချိန်ပါပေါ့နော်တဆင့်ထပ်ပြီးတော့စိန်ခေါ်ဖို့ပဲဘုံဘုံတို့ကြံတော့တာအဲ့တော့တော်လှန်ရေးတည့်ရလောက်တဲ့အခါမှာဟိုနှုတ်သက်ခံပြီးတော့စုတ်နေလို့မရဘူးဘုံဘုံတို့စကားကိုရိုင်းရိုင်းပဲပြောဘုံဘုံရိုင်းရိုင်းလိမ့်မယ်သို့တော့ဘုံဘုံတို့တိုင်းပြည်ကိုဘုံဘုံတို့တိုးတက်စေချင်တယ်အနာဂတ်မှာအာဏာရှင်တွေမရှိတဲ့နိုင်ငံမျိုးကိုဘုံဘုံတို့ကလိုချင်တာဘုံဘုံတို့မှန်းထားတာဘုံတို့မျက်စိကောင်းကောင်းပိတ်ချင်တယ်ကိုတိုင်းပြည်ပြည်သူတွေကိုပြည်သူကိုရင်ဝဲသားကဲ့သို့တနာကျင်နာတော်တဲ့ဆောက်ရှောက်တဲ့အစိုးရတရားမျိုးလိုချင်တယ်။အဲ့ဒီလိုပဲဖုံဖုံတို့တိုင်းရင်းသားပြည်သူတွေပေါ့နော်။ဒီနေ့နှစ်ပေါင်း80ကျော်တိုက်လာတဲ့စစ်ကဘာကြောင့်တိုက်တာလဲ။ကိုပြည်သူလို့ကိုတိုက်တယ်လို့ကြွေးကြော်ခဲ့ရင်ပြည်သူကိုပြန်ကြည့်ရတော့မယ့်အခြေအနေရောက်နေပြီဒီချိန်အားပေါ့နော်။တိုင်းရင်းသားခေါင်းဆောင်တွေကဖုံတို့အန်ယူဂျီအစိုးရကအနာဂတ်ကိုပေါ့သူတို့ပုံဖော်ခြင်းနဲ့စေတနာကောင်းတွေနဲ့သွားခြင်းနဲ့ဆိုရင်ဒမိုက်တော်အောင်ဆန်းစုကြည်ပြောခဲ့တယ်လို့ပဲတိုင်းပြည်ပေါ်ဘသူကစေတနာရှိတယ်မရှိဘူးဆိုတာဟုတ်တယ်။တနေ့ကျရင်အဖြစ်ပေါ်မှာပဲတဲ့။ဒီတော်လိုင်းကြီးကလည်းဒီတိုင်းပဲနော်။တိုင်းသားတွေကဘုံမုံတို့ဗမာလူအများစုပြောတယ်ဗမာလူမျိုးကြီးပဲပြောပြောဘလို့ပဲပြောပြောအားလုံးကဒီနေ့ဒုက္ခခံကြရတာပဲနော်။အဲ့တော့ဒီလူတွေအားလုံးရင်ပတ်ချင်းလဲတူနေတယ်။နှလုံးသားချင်းလဲတူနေတယ်။စီးချက်လဲညီးနေလျာပါလျက်နဲ့အာနာရှင်လက်တထုပ်သားကိုစုပေါင်းပြီးတော့မှမဖြုတ်ချနိုင်ဘူးဆိုရင်တော့ဘုံမုံတို့သမိုင်းမှာဘုံဘုံတို့လာမဲ့အနာဂတ်မျိုးဆက်တွေအတွက်ရှင်လေးစရာပို့ပြီးတော့ကောင်းတယ်ဒီနေ့ချိန်ကမှဘုံဘုံတို့ဘုံဘုံတို့မှာအာနာပါဝါဆိုတဲ့ဒီနေ့ခေတ်ပြောတယ်လို့ပေါ့ဗျာလက်နက်တွေပြည့်စုံနေဟောငိမ့်ချမ်းနေဆိုတဲ့လူတွေပြောပြောနေတဲ့ကဘာကြီးရတောင်မှပဲလူလူသူလူဆက်ဆံပါပါအဲ့တော့ခေါင်းတို့တိဆောက်အောင်မှာပါလဲကိုကိုအားလုံးလည်းသိတယ်ဘုံဘုံတို့မှာလက်နက်အင်အားလူသူအင်အားပြည့်စုံလာရင်ဒီကောင်တွေတနေ့ကျုပ်တို့လူလိုသူလိုဆက်ဆံပါပဲကျုပ်တို့မှာဘာမှမရှိဘူးဆိုရင်ကျုပ်တို့ဒီနေ့ကြက်ကလေးငှက်ကလေးတက်တယ်လို့ခေါင်းတည်ပြပြီးတော့ကျုပ်တို့မျိုးဆက်ကိုတက်ဖြတ်ခံရမှာပဲအဲ့တော့လဲဆင်းပြီးတော့ခံမှာလားတိုက်ပြီးတော့သေးမှာလားအဲ့တော့ဗမာလူမျိုးကတိုက်ပြီးတော့သေးရတယ်ဗမာဆိုတာကဟင်လို့ပြောပြီးသွားရင်နောက်လှည့်မကြည့်တော့ဘူးလို့ပြောတဲ့စကားပုံရှိတယ်လေအဲ့တော့အဲ့စကားပုံတိုင်းဖုံဖုံတို့ဒီနေ့ခါမှာပြက်ပြက်တတဆောင်ရွက်ကြရတော့ဆောင်ရွက်တဲ့ခါမှာတိုင်းသားတွေကလည်းပဲဟုတ်ဒါရမှဆိုတာမျိုးမဟုတ်ဘူးเนาะအန်ဝင်ကြီးကလည်းဒါမျိုးမှဆိုတာမျိုးမလုံနဲ့เนาะဘာလိုချင်လဲဘာဖြစ်ချင်လဲသူတို့ပဲပြောနေကြတာလေသကောကိုင်းမှထိုင်ပြီးတော့ပြောလိုက်ရင်ဒီပြဿနာတွေဟာဖြစ်ရှင်းလို့ပြီးမှာပါလို့ပြောထားတာကြတာပဲအဲ့တော့အာနာရှင်ကိုတိုက်နေတဲ့သူချင်းချင်းဘောင်ခတ်ပြီးတော့နိုင်ငံရေးကိုမသွားစေချင်ဘောင်ခတ်ပြီးတော့သွားတဲ့အခါမှာတိုင်းပြည်နဲ့ပြည်သူနစ်နာသွားလိမ့်မယ်အဲ့တော့ဒီနေ့တော်လိုင်းကြီးက၃နှစ်ကြာလာပြီဒီ၃နှစ်မှာဘုံဘုံတို့အားလုံးကရှေ့ဆက်ပြီးတော့ဘာလုပ်မှလဲဘလို့သွားမလဲဆိုတာတိတ်ကိုအရေးကြီးတယ်ပေါ့နော်ဒီနေ့ IUCC ရော CRPA ကော NUG ရောပေါ့ပါတီအဖွဲ့အစည်းအတိပအားလုံးမှာတာဝန်ရှိတယ်အဲ့တော့ဒုမိုင်းစကားနဲ့ပဲပြန်ကောက်ရရင်တော့တိုင်းပြည်ကိုဘယ်သူစေတနာရှိလဲမရှိလဲဆိုတာကလာမယ့်၂နှစ်တော်တွင်၃နှစ်တော်တွင်မှာအဖြစ်ပေါ်လာမှာပဲအဲ့တော့ဘုံဘုံတို့ပြည်သူတွေလည်းပဲမျှော်လင့်ချက်ကြီးပေါ့နော်မနက်ဖြန်ကတပတ်ခါတော်လိုင်းကြီးပြီးမယ်ဆိုတာမျိုးတော့ဘုံမှာဖြစ်မစေချင်ဘူး။ဘာဖြစ်လို့လဲဆိုတော့မျောလင်းချက်အမှမပေးချင်ဘူး။တော်လိုင်းကြီးတည့်ရလောက်တဲ့အခါမှာတော်လိုင်းကြီးရဲ့သဘောတဘာဝအရပြန်ကြည့်မယ်ဆိုရင်ကဘာပေါ်မှာဘုံဘုံတို့ဆယ်စုနှစ်တခုလောက်တော့ကြာတယ်။ဒါပေမဲ့ဘုံဘုံတို့ဒီနေ့နွေဦးတော်လိုင်းကြီးကအဲ့ဒီလောက်မကြအောင်ဘုံပြောချင်တာကတော့နော်။ဒီ၃နှစ်တော်တွင်မှာဘုံဘုံတို့လက်နက်တူမီရနေစားခဲ့တယ်။ဘာမှတူမီတောင်မရှိသေးတဲ့လက်ကလက်ပလာကနေစားခဲ့တယ်။လမ်းမပေါ်ဆန္ဒထပ်ပြတာကနေနောက်ဝေးဆုံးဟိုလက်နက်တူမီစားလာတဲ့တူမီရနေဒီနေ့ RPG တွေဗာရီယာစားပေါ့နော်။စတိုင်ပါအစားအကုန်လုံးရလာပြီဗျာမဟုတ်လားလူသိန်းကနန်းလောက်ထီအောင်ကျတို့လက်နဲ့တက်ဆင်ပေးနိုင်လာပြီဗျာအဲ့တော့ဒီနေ့ဘာပဲဖြစ်ဖြစ်စစ်တပ်ကိုအောက်လိုင်းနေသူသေးကိုသေးတိုက်မလားရှင်တက်လာခဲ့သူတို့မတက်ရတဲ့အထင်တွေထီအောင်ကျတို့စိန်ခေါ်နိုင်နေပြီမဟုတ်လားနောက်တော့ထပ်စိန်ခေါ်နိုင်စရာ
ပို့ပြီးတော့ရှေ့အောင်လောက်ရမှာပဲလေမဟုတ်လားအဲ့တော့လူကြီးတွေအားလုံးနေနေပေါ့နော်ဒီနေ့နွေဦးတော်လိုင်းမှာဦးဆောင်နေတဲ့ဘာသာရေးခေါင်းဆောင်တွေရောလူကြီးတွေရောတိုင်းသားတွေရောပေါ့ငါတို့ဘယ်နေရာရောက်နေပြီလဲဆိုတာကိုကိုကိုလည်းသိကြပါတယ်ဘယ်နေရာပါမှာဆိုလည်းသိကြရတယ်ပေါ့ဟန်ဆောင်မှုတွေကိုမျက်နှာဖုံးတွေကိုခဏပြေးဖယ်ပြီးတော့ပေါ့နော်တကယ်ရင်ထဲကလာတဲ့မေတ္တာတရားတွေနဲ့ဒ
ကိုချင်းစာစိတ်စီတဲ့လူတွေเนาะသူတော်ကောင်းစိတ်တက်ရှိတဲ့လူတွေနောက်သူယုတ်မှန်တဲ့အတူမနေချင်းတော့တဲ့သူတွေနှလုံးသားကြည့်မဲ့တဲ့သူတွေဒီတော်လိုင်းကြီးကိုတန်ဖို့မြင့်တင်ပေးနေကြတာအဲ့တော့ဒီလူတွေဥဆောင်နေပါလေရတဲ့ဒီတော်လိုင်းကြီးမအောင်မြင်ဘူးဆိုရင်တော့ခင်ဗျားတို့ကျုပ်တို့ရဲ့မျိုးဆက်မှာလည်းပဲနောက်တစ်ချိန်မှာရှစ်ဆက်ချက်ကပုံကိုယ်တွေကိုဘုံမှာပြောခဲ့ဘူးတဲ့တကား
နေ့2000ကတာဝန်တစ်ခုတော့ခြေခဲ့တယ်ခမောက်လည်းတည်တယ်အပြောင်းလည်းဖြစ်ခဲ့တယ်နောက်အခုဒါပေမဲ့ထပ်ပြီးတော့အပြောင်းလည်းဖြစ်ဖို့အတွက်ထပ်ပြီးတော့ဖြစ်ဖို့အတွက်မဖြစ်ခဲ့ဘူးဆိုရင်အနာနာကတ်မှာရှူအောင်ဒေါ်လာရေးပါခဲ့တဲ့တန်ခါတွေလည်းအသုံးမချလို့ငါတို့ဒီလိုဖြစ်ရပါတယ်ဆိုတော့ generation Z တွေရဲ့လူငယ်တွေရဲ့ပြစ်တင်ဝေဖန်မှုကိုဖုံးလို့ခံရမှာပဲအဲ့တော့လွှဲလို့မရဘူးတမိုင်းကတစ်ပတ်ပြန်လာနိုင်တာပဲအဲ့တော့တမိုင်းကိုတော့တမတ်မပြန်ချင်တော့ပြပြတလာပဲကျုပ်တို့ရှေ့တိုးမယ်ရှေ့တက်ပြီးတော့နောက်ထပ်တလန်တိုးပြီးတော့တိုက်မယ်အပြတ်ချမယ်အဲ့ဒါအရေးကြီးဆုံးပဲအဲ့တော့ဘုံကတော့ဘုံတို့အန်ဂျီအစိုးရအနေနဲ့လည်းပဲလိုအပ်ရင်ပေါ့နော်ပြုတ်ပြန်ပြောင်းလဲရေးတွေလုပ်ပါလို့ဘုံကဒီနေရာတွေတောင်းဆိုချင်တယ်အဲ့လိုပြောလို့အန်ဂျီကိုရန်တိုက်တာလားအန်ဂျီကလူကြီးတွေဘုံဘုံပေါ်မှာဒေါသထွက်မယ်ဆိုရင်လည်းပဲဘုံဘုံမတက်နိုင်ဘူးဒါပေမဲ့ပြပြတလာပဲဒီနေ့လိုအပ်ရင်ပိုဇီရှင်ချင်းပြပါလိုအပ်လို့လုတ်တင်တဲ့ဥစ္စာကိုပြည်သူကိုအသိပေးပြီးတော့လုပ်ပါပြည်သူလက်ခံနေတဲ့တကားတို့နေရာဘယ်တော့မှမပြေသွားပါဘူးလို့အဲ့တော့ပြည်သူလက်ခံလာအောင်ပြည်သူတန်ဖိုးထားလာတဲ့ပြည်သူအားကိုးရတဲ့ဘုံဘုံတို့အန်ဦးကြီးအစိုးရနောက်နာကတ်မှာလည်းပဲဘုံဘုံတို့ရဲ့ဗရဒဲအစိုးရအထီအောင်ဆက်လက်ပြီးတော့ပံ့ပိုးဖို့အန်ဦးကြီးရဲ့လူကြီးတွေရောတိုင်းသူပြည်သားတွေရောအားလုံးကိုကြမ်းမှာစိတ်ချမ်းသာပြီးတော့ဒီတိုင်းပြည်အတွက်စေတနာမှန်မှန်နဲ့တိုင်းသားပြည်သူအားလုံးလက်တွဲပြီးတော့ဆောင်ရွက်နိုင်ပါစေလို့ခွန်းလို့ဆုတောင်းပေးပါရစေ။ကျောင်းပြန်အခုလို PPTV ရဲ့ပြည်စုံနေတဲ့ဆွေးနွေးပွဲဆီစဉ်မှာအခြေပြုပြီးတော့လာရောက်ဖြစ်ကြပြီးတယ်အခုလို့အရှင်ထောက်ရအောင်လို့ဘယ်လို PPTV ကသူ့ရဲ့ကျေးဇူးတင်ပါတယ်ဟုတ်ကောင်းလေကျေးဇူးတင်ပါတယ်ဗျအားလုံးလည်းကိုချမ်းမဆိတ်ချမ်းသာပါစေလို့ဆုတောင်းပေးပါတယ် PPTV လည်းပဲတိထက်ပို့ပြီးတော့မှအတိုင်းပြည်တော့အလုပ်တွေအများကြီးလုပ်ဆောင်နိုင်ပါစေလို့ဆုတောင်းပေးပါတယ် PPTV ရဲ့ပြည်စုံနေတဲ့ဆွေးနွေးပွဲအစီအစဉ်ကိုအချိန်ပေးပြီးတော့စောင့်မျှော်ကြည့်ရှုနေကြတဲ့မိဘပြည်သူများအနေနဲ့လူဦးတော်လည်းရှိတဲ့ပတ်သက်ပြီးတော့အမျိုးသားညီညွတ်ရေးဆိုရအန်ယူဂျီကိုအကြံပြုချင်တာမေးခွန်းနဲ့မေးမြန်းချင်တာရှိရင်ဒီအစီအစဉ်ရဲ့အောက်မှာကွန်မန့်များရေးသားပြီးတော့မေးမြန်းနိုင်ပါတယ်။အလင်းသိတဲ့အကြံပြုချက်တွေမေးခွန်းတွေကို PPTV ကတစ်ဆင့်ဆက်သွယ်မေးမြန်းနိုင်အောင်ဆောင်ရွက်ပေးတော့ပါမယ်။အစီအစဉ်ကိုအစအဆုံးကြည့်ရှုပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။